အိမ်တောင်ရှင်အမျိုးသမီးတွေအတွက်ဝမ်းသာစရာပြိုင်ပွဲတစ်ခုကိုကျင်းပပေးသွားမယ်ကိုထွန်းလွင်ကိုထွန်းလွင်ကအလှမယ်လောကထဲမှာဆရာပီသားတဲ့ National Director တယောက်အဖြစ်နာမည်ကြီးခဲ့သူပါသူရဲ့အတိတ်မှာမလှပတဲ့အကြောင်းအရာတွေရှိခဲ့ပေမဲ့ National Director လုပ်ချိန်မှာတော့အောင်မြင်ခဲ့ပါတယ်ရှင်တခြားသော National Director တွေထက်အလှမယ်တွေအပေါ်မှာစိတ်နာထားတဲ့သူဖြစ်တာကြောင့်သူ့ကိုလည်းယုံကြည်ကြပါတယ်ကိုထွန်းလွင်က Miss Run International မှာနဝနဲ့လမ်းခွဲပြီးတဲ့နောက်မှာ Miss World ပြိုင်ပွဲမှာ National Director အဖြစ်မြင်တွေ့ရတော့မှာပါကဘာပေါ်မှာနာမည်အကြီးဆုံးတဲ့ဂုံတိတ်ခါအကြီးမားဆုံးအလှမယ်ပြိုင်ပွဲတွေမှာ Miss World ပြိုင်ပွဲကထိပ်ဆုံးကနေပါဝင်ပါတယ်။ Miss World ပြိုင်ပွဲက Miss Universe ထက်တစ်နှစ်စောပြီးကျင်းပခဲ့တဲ့ကဘာပရမဆုံးအလှမယ်ပြိုင်ပွဲကြီးဖြစ်ပါတယ်။ Miss World မြန်မာပြိုင်ပွဲကိုတော့လာမယ့်ဒီဇင်ဘာလမှာမြန်မာနိုင်ငံမှာကျင်းပတော့မှာဖြစ်ပြီးကိုထွန်းလွင်ကပရမဆုံး National Writer ဖြစ်လာတော့မှာပါရှင်။ Miss World ပြိုင်ပွဲက Miss Universe ထက်တစ်နှစ်စောပြီးကျင်းပခဲ့တဲ့ကဘာပရမဆုံးအလှမယ်ပြိုင်ပွဲကြီးဖြစ်ပါတယ်။ Miss World မြန်မာပြိုင်ပွဲကိုတော့လာမယ့်ဒီဇင်ဘာမှာမြန်မာနိုင်ငံမှာကျင်းပတော့မှာဖြစ်ပြီးကိုထွန်းလွင်ကပရမဆုံး National Writer ဖြစ်လာတော့မှာပါ။Miss World ပြိုင်ပွဲကအရေးအချင်းတွေများစွာကြည့်ပြီးမှပေးတဲ့ပြိုင်ပွဲဖြစ်ပြီးတော့နဝလူငပိရောင်းခိုင်းတဲ့ပြိုင်ပွဲလည်းမဟုတ်ပါဘူး။ကိုထွန်းလွင်ကMiss World မြန်မာပြိုင်ပွဲပြင်အင်အားရှင်အလှမဲ့ပြိုင်ပွဲနဲ့ကလေးအလှမဲ့ပြိုင်ပွဲတွေကိုလည်းကျင်းပဖို့အတွက်ရွေးထားပါတယ်။မြန်မာနိုင်ငံမှာအလှမဲ့ပြိုင်ပွဲတွေနာမည်ကြီးလာပြီးတဲ့နောက်ကလေးရွယ်လေးတွေကလည်းအလှမဲ့ပြိုင်ပွဲတွေကိုစိတ်ဝင်စားလာကြပါတယ်။ဒါကြောင့် Little Miss ပြိုင်ပွဲတွေကိုစီစဉ်ထားပါတယ်။ဒါတင်မကသေးပဲအင်အားရှင်မမတွေအတွက်ကိုထွန်းလွင်ကပြိုင်ပွဲကျင်းပပေးသွားအောင်ပါပါရှင်။အိမ်တောင်ကြပြီးတဲ့နောက်မှာလေအမျိုးသမီးတွေကလှပနိုင်သေးတာကြောင့်ကိုထွန်းလွင်ကတော့ဒီလိုပြိုင်ပွဲတွေလည်းလုပ်ပေးဖို့အတွက်အစီအစဉ်ရှိပါတယ်။ကိုထွန်းလွင်ကအစီအစဉ်နဲ့ပွဲတွေကအမြင်တက်ပြီးတော့အပြည့်အဝလည်းပံ့ပိုးပေးတဲ့သူဖြစ်တာကြောင့်အိမ်တောင်ရှင်မမတွေကလည်းဒီပြိုင်ပွဲကိုစိတ်ဝင်စားပြီးအခုကတည်းကကိုအလေးချိန်ကိုရှော့ချကြတော့မှာပါ။ကိုထွန်းလွင်ကအလှမယ်လောကကိုအောင်မြင်လာအောင်လုပ်ပေးဖို့အတွက်အခုကတည်းကအီမန်ချက်တွေနဲ့ကြိုးစားနေပါတယ်။မကြာခင်မှာလေကိုထွန်းလွင်တဲဆုငိမ့်မိမိတို့နဲ့အတူမီဒီယာကွန်ဖရင့်ကျင်းပပြီးတော့ဒီပြိုင်ပွဲတွေအကြောင်းကိုရှင်းလင်းသွားမှာဖြစ်ပါတယ်။ကိုထွန်းလင်ကသူ့ကိုအထင်သေးတဲ့နဝက်ကိုလွတ်တဲ့ငါကြီးတော့အောင်ကြိုးစားနေသူဖြစ်ပြီးနဝက်ကတော့အရန်ကိုကြည်ကွေးနေတော့မှာပါရှင်။အခုဆိုရင်နဝက်နဲ့လက်တွဲဖြုတ်တဲ့နိုင်ငံတွေကများလာပြီးအဆက်တည်းလက်ကွေးနေရပါတယ်။ဒီအချိန်မှာပဲကိုထွန်းလင်က Miss World မြန်မာရဲ့ National Writer ဖြစ်လာခဲ့ပါတယ်။အလှမယ်တွေကိုပတ်မှုပေးတဲ့ဒါကြောင့်အခုကတည်းကလာရောက်ရှင်းပြိုင်ကျင်းသူတွေကရှိနေပါပြီ။ကဘာပေါ်မှာ Miss World, Miss Universe, Miss International, Miss Earth အစတဲ့ Bid for ပြိုင်ပွဲကြီးတက်ကမှကိုထွန်းလွင်ကတော့ Miss World ပြိုင်ပွဲကြီးရဲ့ National Writer ရာထူးကိုရယူနိုင်တာဖြစ်လို့သူဘလောက်တောင်ကြိုးစားထားလဲဆိုတော့အရန်ကိုပေါ်လွင်နေပါတယ်။ Who will be Miss World Myanmar 2025ဆိုပြီးတော့သူ့ရဲ့အကောင့်မှာတင်ထားပါတယ်။ Miss World ပြိုင်ပွဲကိုတော့ကိုထွန်းလွင်ကလာမယ့်ဒီဇင်ဘာလထဲမှာရွေးချယ်သွားမှာဖြစ်ပြီးဘလို့အလှမယ်တွေကိုရွေးချယ်သွားမလဲဆိုတာသိရတော့မှာပါရှင်။ကိုထွန်းလွင်ကဒီအလုပ်ကိုဝါသနာနဲ့ပါသလိုစေတနာနဲ့ပါတာကြောင့်အောင်မြင်လာတာဖြစ်ပါတယ်။သူကိုယုံကြည်ကြတာကြောင့်အပိမဲ့သူတွေကလည်းများပြီးတဲဆုံကြီးကိုလည်းထပ်ပြီးတော့ရှင်းပြစေခြင်းကြပါတယ်။အခုချိန်မှာတော့တဲဆုံကြီးကရုပ်ရှင်ဇာတ်ကားကိုရိုက်ကူတော့မှဖြစ်တဲ့အတွက်နောက်ထပ်နှစ်အနည်းငယ်မှာစ조사ပြင်ဆင်ပြီးတဲ့အခါအောင်မြင်မှုတွေတင်ပြဖို့အတွက်တိုက်တွန်းနေကြပါတယ်။နဝကကတော့ကိုထွန်းလွန်ကိုမကျေနပ်ချက်နဲ့နောက်ထပ်ပြိုင်ပွဲတွေမှာလည်းဝင်လို့မရအောင်စထုတ်ခဲ့သူဖြစ်ပါတယ်။ကိုထွန်းလွန်ရဲ့အရေးအချက်တွေကြောင့်ပဲမစ္စဝပြိုင်ပွဲမှာတော့ပါဝင်ခွင့်ရတော့မှဖြစ်ပါတယ်။ကိုထွန်းလွန်ကအလှမယ်တွေကိုတော်သက်တော်လာအောင်အယောင်တင်ပြတတ်ပါတယ်။အလှမေကအရန်တော်နေပေမဲ့လည်း National Writer နဲ့ပြည်သူတွေအပိမှုမရှိရင်လည်းမအောင်မြင်နိုင်ပါဘူး။ကိုထွန်းလင်းကတော့အလှမေကိုလည်းတောက်ပတ်အောင်လုပ်ပေးနိုင်သလိုပြည်သူတွေအပိလာအောင်လည်းစူးစမ်းပေးနိုင်သူဖြစ်ပါလေရှင်။အင်အောင်ရှင်နဲ့ကလေးတွေအတွက်အလှမေပြန်ပွဲကျင်းပပေးမယ့်ကိုထွန်းလင်းအပေါ်ပြည်သူကြီးရဲ့အမြင်ကိုလည်းပြောပြပေးခဲ့ပါအောင်နော်။ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။